လေကျင်းထားသမျှပညာရေးအားလုံးကိုအသုံးချပြီးတဲ့နောက်မှာတော့ခရိုဆန်စိတ်တရားကိုအလုံးပုံစံဖြစ်သွားပါပြီ။လုံကျန်တက်ဖြတ်ရေးမအောင်မြင်တာကြောင့်ចောင်းသားအားလုံးစိတ်ပြက်လက်ပြက်နဲ့ဟိုတယ်ကိုပြန်လာကြချိန်မှာရုတ်တရက်ဆိုသူလိုပဲចောင်းသားအားလုံးနှိပါးကလူတယောက်ရဲ့အစိတ်ခက်ခြင်းကိုကြုံခဲ့ရပြီးဖျားကုန်ကြပါတယ်။ဒါကြောင့်အဲ့လူရှိမှာအစိတ်ဖြေသေးကိုသွားယူဖို့အတွက်တောင်းပန်ကတနေ့
ုနေပါတော့တယ်။ကြားဆောင်တက်တဲ့အထဲမှာမှာအများဆုံးကတော့အိုခါတို့ဖြစ်ပြီးဆီယမအီဗီနာကတော့ကြားဆောင်မတက်တတ်တာကြောင့်ခရာဆူမာကြောပေါ်ကနေလိုက်ပြီးတက်လာပါတယ်။နာဂီစာလည်းအမြန်တမရမယ်ဆိုပြီးတက်လာခဲ့ပြီးနောက်ဆုံးမှာတော့တောင်ပေါ်ကိုရောက်လာနိုင်ခဲ့ပါပြီ။ဟိုတယ်တစ်ခုလုံးရဲ့မြေပုံကိုရီစုကိုပြခိုင်းလာပြီးဘေးအပေါင်းကနေသူတို့အဖွဲ့တွေဟိုတယ်ကိုဝင်သွားကြပါတယ်။ဟိုတယ်ထဲအရောက်မှာတော့အဆောင်တွေကသူတို့တင်လာတာနဲ့အများနေတာကိုသိလိုက်ရပြီးဘာလို့ရမလဲဆိုပြီးစဉ်းစားနေချိန်မှာဆီယမအီဗီနာကတော့မိမမာယာကိုသုံးပြီးအဆောင်တွေနားကိုသွားပါတော့တယ်။သူမကစန္ဒီယာတီးသူလို့လိန်ပြောလာခဲ့ပြီးအဆောင်တွေလည်းသူမနားကိုကတ်လာခဲ့ပါတယ်။အီဗီနာလည်းအကြောင်းသားတွေအတွက်မိနစ်20လောက်အချိန်ဆွဲပေးထားမှဖြစ်တာကြောင့်အမြန်သွားပြီးအစိမ့်ဖြေဆေးကိုယူလာခဲ့ဖို့ပြောခဲ့ပါတယ်။ကျောင်းသားတွေကတော့သူတို့ဒီလိုမျိုးအုပ်စုလိုက်ကြီးသွားမယ်ဆိုရင်တခြားလူတွေကရိပ်မိပါဘောလို့ပြောလာတဲ့အခါမှာတော့ခရာဆိုမာလည်းဒီတောင်ကုန်းပေါ်မှာရှိတဲ့ဟိုတယ်ကတာမန်လူတွေလာတဲ့ဟိုတယ်မဟုတ်ပဲမီလီယံနာတွေနဲ့သူတို့သားသမီးတွေပါဒီလိုနေရာမျိုးမှာရှိတဲ့ကြတယ်လို့ပြောလာပါတယ်။ဒါကြောင့်သူတို့သွားရင်မရိပ်မိနိုင်လောက်ဘူးဆိုပေမဲ့တတိနဲ့သွားဖို့ကိုပြောလာခဲ့ပါတယ်။တစ်ဖက်မှာဖျားနေကြတဲ့ကျောင်းသားတွေကိုပြုစုပေးနေရတဲ့အခုဒါလည်းဒီယောဂါကတကြုံလုံးကိုမပြန့်သွားဘူးလားလို့တာကဲဘေးရကိုမေးလာတော့တာကဲဘာရလဲဒီလိုဖြစ်သွားတဲ့အကြောင်းရင်းကတောက်စရာဒါမှမဟုတ်စားစရာတစ်ခုကိုစားမိမှဖြစ်တာကြောင့်တကြုံလုံးကိုယောဂါမပြန့်သွားနိုင်ဘူးလို့ပြောခဲ့ပါတယ်။ဒီလိုနဲ့သူတို့လည်းဟိုတယ်ထဲမှာသွားနေရင်ဒေတာစာကလည်းကျောင်းစရာမရှိပါဘူးဆိုပြီးအရှင်းကိုပြေးသွားတဲ့အခါမှာတော့သူတို့ရှင်းကလူကစိတ်ငွေ့နေထုတ်လိုက်ပါတယ်။အဲ့ဒါကိုကြိုသတိထားမိတဲ့ခါရာဆူမာကတော့ဒေတာစာကိုဆွဲပယ်လိုက်တာကြောင့်သူပဲအစိမ့်မိသွားပါတယ်။ဆိုရာကတော့ခါရာဆူမာကိုအခုလိုဖြစ်သွားတဲ့လူကသူတို့ကိုဖျားအောင်လုပ်တဲ့သူပဲလို့ပြောလာခဲ့ပါတယ်။အကြောင်းကတော့သူတို့ဟိုတယ်ကိုစားရောက်တုန်းကဖျော်ရည်ကိုအဲ့ဒီလူကပဲထိုက်ခဲ့တာဖြစ်ပြီးဒီလိုနေရာမျိုးကိုလည်းဝိတာသမားတယောက်ကမလာနိုင်တာကြောင့်လို့ပြောလာပါတော့တယ်။နာဂီစာတို့ကတော့ဝိုင်းမင်းကြီးကျူးနေခဲ့ပြီးဖူကလည်းသူ့ဆုံတော့စကားတွေကြည်ထားတာကြောင့်ဒီလိုမျိုးပြောလာနိုင်တာလို့ပြောခဲ့ပါတယ်။လောက်ကျန်ရင်တမန်ကဘသူလဲဆိုတော့ကိုအပြေရှာနိုင်ခဲ့ကြပြီပဲ။ခါရာဆူမာကတော့မတက်တော့နိုင်နိုင်ရက်နေရပါပြီ။ခါရာဆူမာရှူမိလိုက်တဲ့အစိမ်ဝေကစင်းကောင်ကိုတော့လဲကျသွားစေနိုင်တာကြောင့်ခါရာဆူမာလဲကျတော့မှလို့ပြောလာပြီးအကြောင်းကြားဖို့လုံးလိုက်ချိန်မှာတော့ထပ်ပေါက်တွေကိုအကြောင်းသားတွေကပိတ်ထားလိုက်ပါတယ်။အဲတော့မှခါရာဆူမာပြန်ထလာပြီးမျက်နှာကိုခြေထောက်နဲ့ကန်ထည့်လိုက်ပါတယ်။သတိလစ်သွားတဲ့လောက်ကျန်ရင်တမန်ကိုအကြောင်းသားတွေကအကျိုးနဲ့ချီပြီးဝတ်ထားခဲ့ပါတယ်။ခါရာဆူမာလည်းသူမိနစ်30အတွင်းပြန်ကောင်းအောင်လုံးမှာမလို့ဘာမှရှောင်မလို့ဘာမှကြားလာခဲ့ပါတယ်။တပက်ကလူတယောက်ကတော့ရာမက်ခေါဆွဲတဲ့ကိုတနက်ထည့်ပြီးအတနက်နဲ့မွေနေပြီးတနက်ပြောင်းသွားမှပေးလာတဲ့ဟင်းရီကိုဗစဲရက်ထည့်ပြီးစုံနေပါတယ်။အဲလူရဲ့အနားမှာတော့သူတို့ကိုခိုင်းတဲ့လူရှိနေပြီးဂျန်နန်တယောက်ကအချိန်နေဘလို့လဲလို့မေးလာခဲ့ပါတယ်။စမုံလို့ခေါ်တဲ့လူကတော့အစိမ့်ငွေတွေထုတ်လုပ်တာကိုဝါသနာပါတာကြောင့်ကိုပိုင်တကွဲခန်းထဲမှာအစိမ့်တွေကိုကိုယ်တိုင်ထုတ်လုပ်နေပြီးနောက်တယောက်ကတော့လောက်ကျန်တမားတယောက်အနေနဲ့ထူးဆန်းတဲ့လူပဲလို့ပြောလာပါတော့တယ်။ကျောင်းသားတွေလည်းပေါ်တင်ကြီးရက်နေတဲ့လူကိုကြည့်ပြီးသူ့ပုံစံအရလောက်ကျန်တက်ဖြဲ့တမားတယောက်ဆိုတာကိုသိနေကြပါတယ်။အဲဒီလူလည်းသူ့နောက်ကမန်ကိုခွဲလိုက်ပြီးအရှိကိုထွက်လာဖို့ပြောလာတော့ကျောင်းသားတွေလည်းအရှိကိုထွက်လာပါတော့တယ်။အားနေတဲ့ကျောင်းသားလေးတွေမို့သူကိုယ်တိုင်တက်ခိုက်စရာမလိုတာကြောင့်တပည့်တွေကိုပဲတက်ခိုက်ခိုင်းမလို့ဖုံးကောက်လိုက်ချိန်မှာတော့ခါယူမတရားဖုံးကိုခွဲလိုက်ပါတယ်။ခါရာဆူမာလည်းတားကျင်ပေမဲ့ခိုရိုဆန်စင်းကတော့မတားဖို့ပြောလာပြီးခါယူမကရန်သူကိုတေချာလေးလေးလာနေတာလို့ပြောခဲ့ပါတယ်။ခါယူမကနှိမ့်ဝဲဆောင်ဝဲဝဲမှာအမားလုံးမိကလေးကသင်္ကန်းသာရန်သွားတာကြောင့်တေချာလေးရန်သူကိုလေးလာနေပြီးအခုဆိုရင်တော့ခါယူမတရားအရွယ်ရောက်ပြီးသားပညာရှင်တယောက်နဲ့ရင်ဆိုင်ရမှာတော့မယ်။ဒီအပိုင်းလေးရောက်ဒီမှာပြီးဆုံးသွားပါပြီဗျ။နောက်ပိုင်းနဲ့တူတူပြန်လာခဲ့ပါမယ်။ကြည့်ရှုအားပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။